ရှင်။ Washington DC မြို့တော် VOA American အသံကနေ2016ခုနှစ် March 3ရက်ကြာပြီးနေ့ညနေခင်း TV စီစဉ်တွေကိုမြန်မာစံတော်ချိန်ညနေ9:00နာရီနဲ့9:00နာရီခွဲတိတိုက်ရိုက်ထုတ်လွှင့်ပြသပါမယ်ရှင်။တောင်ကိုရီးယားနိုင်ငံအရှိဘက်ကန်ယူတန်ပင်လယ်ပြင်ထဲကိုမြောက်ကိုရီးယားဘက်ကတာတူပြစ်ဒုံးကျည်တွေပြစ်လွတ်ခဲ့တယ်လို့တောင်ကိုရီးယားကဆွဆွဲပြောဆိုလိုက်ပြီးစစ်တပ်တွေကလည်းတက်လန့်ထားပါတယ်။ ICE အစိုးရအဖွဲ့တွေကဒါစီရီနဲ့ Syria လူတို့ကိုကူညီရေးတပ်ရဥပမာအစိုးရပုံပြီးလှုပ်ဆောင်မှုရည်ရွယ်တဲ့ဆုံးဖြတ်ချက်တစ်ခုအမေရိကန်ကွန်ဂရက်စ်လွှတ်တော်ကော်မတီတစ်ခုကချမှတ်လိုက်ပြီးမြန်မာနိုင်ငံဟာလူသားချင်းစာနာမှုကူညီလိုအပ်နေသူတွေအတွက်စိုးရိမ်စရာတွေရှိနေတယ်လို့ကုလသမဂ္ဂရေးပေါ်ကူညီကယ်ဆယ်ညှိနှိုင်းရေးမှူးကပြောဆိုပါတယ်ခုပထမဆုံးနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ပြပေးပါမယ်တောင်ကိုရီးယားနိုင်ငံအရှိဖက်ကန်ယိုရန်ပင်လယ်ပြင်ထဲကိုမြောက်ကိုရီးယားဘက်ကတာတိုပစ်ရော့ကက်ဒုံးကျည်တွေဒီကနေ့ကြာရပြီးနေ့မှာပြစ်လုခဲ့တယ်လို့တောင်ကိုရီးယားဘက်ကဆွဆွဲပြောဆိုလိုက်ပြီးစစ်တပ်တွေကိုလည်းတက်လန့်ထားပါတယ်정부는북한정권이무모한핵개발을포기하고북녘동포들의자유와မြောက်ကိုရီးယားရဲ့နျူကလ িয়ার လက်နက်ထုတ်လုပ်ဖို့မစင်မချင်းကြိုးပမ်းချက်တွေဆွန့်လွှတ်သွားအောင်မြောက်ကိုရီးယားတိုင်းသူပြည်သားတွေရဲ့လွတ်လပ်မှုနဲ့လူအခွင့်အရေးအပေါ်ချုပ်ချယ်ကန့်သတ်ထားတဲ့အာဏာရှင်အုပ်ချုပ်ရေးအဆုံးသတ်သွားအောင်တက္ကပါလုံးနဲ့ဆက်လက်ပူးပေါင်းဆောင်ရွက်သွားမယ်လို့တောင်ကိုရီးယားသမ္မတပတ်ကွန်ဟေကပြောသွားတာဖြစ်ပါတယ်ဒုံးကျည်အမျိုးအစားတွေနဲ့အရေးအတွက်ဘလောက်အတိအကျဖိခတ်ခဲ့ရဲဆိုတာကိုစူးစမ်းစုံစမ်းနေတဲ့အကြောင်းတောင်ကိုရီးယားကာကွယ်ရေးဝန်ကြီးကလည်းပြောပါရယ်ဒီရက်ပိုင်းမြောက်ကိုရီးယားဘက်ကတာဝေးပစ်ဒုံးကျည်စမ်းသပ်ပစ်လုမှုအတွက်ကမ္ဘာကုလသမဂ္ဂအလုံးချုပ်ရေးကောင်စီကပုတ်ထိုးနေမှာမြောက်ကိုရီးယားအပေါ်တန်ခတ်ပိတ်ဆို့မှုတွေချမှတ်လိုက်ပါရယ်ဒီလိုပိတ်ဆို့တန်ခတ်မှုအစ်စ်တွေချမှတ်လိုက်တာကြောင့်မြောက်ကိုရီးယားဘက်ကအခုလိုတုံ့ပြန်လှုံ့ဆော်တာဖြစ်နိုင်တယ်လို့လည်းသုံးသပ်မှုတွေရှိနေပါရယ် Republican Party ရဲ့နောက်ဆုံးကြံနေတဲ့သမရလောင်းအဖြစ်ရှင်ပြိုင်နေသူ၄ယောက်ဟာဒီနေ့ကြာရပရိနေ့မီချီဂန်ပြည်နယ်မှာစစ်ကားစစ်ထုပ်ပွဲကျင်းပပါလိမ့်မယ်ပါတီရင်းသမရလောင်းရွေးချယ်ပွဲတွေမှာပြည်내အတော်များများအသာစီးရနေသူဘီလီယနာတထေကြီးဒေါ်နယ်ထရမ့်အနေနဲ့အောင်မြင်မှုအရှိန်ဆက်ရနေပေမဲ့သူ့ရဲ့မဲဆွယ်စည်းရုံးမှုတွေကိုရပ်သွားအောင်လှုပ်တဲ့စူးစမ်းမှုအသစ်တစ်ခုကိုရင်ဆိုင်လာနေရပါတယ်နိုင်ငံခြားရေးမူဝါဒဆိုင်ရာ Royal Republican Party ခေါင်းဆောင်60ကမနေ့ကဒေါ်နယ်ထရမ့်ကိုလက်မခံတဲ့အကြောင်းစာတစ်စောင်လက်မှတ်ရေးထိုးပြီးတော့ပူတွဲထုတ်ပြန်ခဲ့တာဖြစ်ပါတယ်။ခံကွက်တဲ့စာထဲမှာ Trump ရဲ့မွတ်စလင်တွေအပေါ်ဆန့်ကျင်ပြောဆိုခဲ့တာတွေကိုကိုးကားပြီးဒီလိုပြောဆိုမှုချက်တွေဟာ American ပြည်ထောင်စုကိုလုံခြုံမှုအားနည်းအောင်လှုံ့ဆော်ခဲ့တာလို့ဝေဖန်ထားပါတယ်။ Party ရင်းရှင်ပြိုင်ဖက်သမ္မတလောင်းအချင်းချင်းစကားစစ်ထိုးပွဲတွေမှာနှုတ်အဖျင်ကြမ်းကြမ်းတမ်းတမ်းအပြန်အလှန်ညှင်းခုံရင်းဒေါ်နယ်ထရမ့်ဟာအောင်မြင်မှုတွေဆက်ပြီးရနေပါတယ်။ Democratic Party သမ္မတလောင်းဖြစ်ရေးရှင်ပြိုင်နေကြတဲ့နိုင်ငံခြားရေးဝန်ကြီးဟောင်း Hillary Clinton ကတော့ Republican ကသမ္မတလောင်းဖြစ်ရေးရှင်ပြိုင်နေသူတွေကိုနယူးယောက်မြို့ကလူထုအစည်းအဝေးပွဲအတွင်းဝေဖန်ပြောဆိုခဲ့ပါတယ်။ပနမရွေးချယ်ပွဲတွေမှာတယောက်နဲ့တယောက်လက်ညှိုးထိုးပြီးတော့ထိုးနှက်တိုက်ခိုက်နေတာတွေတွေ့နေရတဲ့အကြောင်းတချို့ကဒါကိုဖျော်ဖြေမှုတစ်ခုလို့မြင်နေပေမဲ့အလေးအနက်ထားလှုပ်ဆောင်ရမယ့်ကိစ္စတစ်ခုဆိုတာကိုသတိပေးချင်တဲ့အကြောင်း Hillary Clinton ကပြောခဲ့ပါတယ်။ Republican Party ရင်းသမ္မတလောင်းအဖြစ်ရှင်ပြိုင်ခဲ့သူတူဖြစ်တဲ့ခွဲစိတ်ဆရာဝန်ကြီး Ben Carson ကတော့သူ့အနေနဲ့သမ္မတလောင်းအဖြစ်အမည်စရင်တင်သွင်းခံရမယ့်အကြောင်းမမြင်ဘူးဆိုပြီးတော့ကြာရပြီးနေ့မှာစကားစစ်တော်ဘက်မှမပါဝင်တော့ဘူးလို့ပြောကြားခဲ့ပါတယ်။IS အစိုးရအဖွဲ့ကိုတားဆီးရဲနဲ့ Syria လူထုကိုအကူအညီပေးရေးသမ္မတဥက္ကမအစိုးရကအနေနဲ့ပိုပြီးလှုပ်ဆောင်အောင်ဖိအားပေးဖို့ရည်ရွယ်တဲ့အဆုံးဖြတ်ချက်တစ်ခုကို American Congress တော်ကကော်မတီတစ်ခုကချမှတ်လိုက်ပါတယ်။အောက်လွှတ်တော်နိုင်ငံခြားရေးရာကော်မတီရဲ့ပထမအဆုံးဖြတ်ချက်ကနိုင်ငံတကာရာဇဝတ်တရားခုံရုံးတစ်ခုရဲ့ဖွဲ့စည်းရေးထောက်ခံဖို့သမ္မတ Barack Obama အနေနဲ့ကုလသမဂ္ဂဆိုင်ရာ American တန်မတ်ကိုညွှန်ကြားပါလို့တောင်းဆိုထားပါတယ်။ဆီးရီးယားမှာစစ်ရာဇဝမှုတွေလူသားထုအပေါ်ကျူးလွန်တဲ့ရာဇဝမှုတွေအတွက်အပြစ်ရှိသူဘယ်သူ့ကိုမဆိုဒီနိုင်ငံတကာရာဇဝတ်တရားခုံရုံးမှာတင်ပြီးတော့စစ်ဆေးအရေးယူဖို့ပါဒုတိယဆုံးမြတ်ချက်မှာတော့ဘာသာရေးအဖွဲ့အစည်းတွေအပေါ် IS အဖွဲ့ကကျူးလွန်တာတွေဟာစစ်ရာဇဝမှုလူသားထုအပေါ်ကျူးလွန်တဲ့ရာဇဝမှုအစုအဝေးလိုက်တပ်ဖြတ်မှုတွေဖြစ်တယ်လို့သတ်မှတ်လိုက်တာဖြစ်ပါတယ်မြန်မာနိုင်ငံဟာဒီမိုကရေစီစနစ်ကူပြောင်းရေးလုပ်ငန်းတွေကိုအားရစရာကောင်းအောင်ကူပြောင်းလှုပ်ဆောင်နေပေမဲ့လူသားချင်းစာနာမှုအကူအညီတွေလိုအပ်နေသူတွေအတွက်စိုးရိမ်စရာတွေရှိနေတယ်လို့မြန်မာနိုင်ငံကနေပြန်လည်ရောက်ရှိလာတဲ့ကုလသမဂ္ဂအရေးပေါ်ကူညီကယ်ဆယ်ရေးညှိနှိုင်းရေးမှူးဂျွန်ဂင်းကပြောလိုက်ပါတယ်အထူးသဖြင့်နေရာစွန့်ခွာပြောင်းရွှေ့နေရသူတွေနဲ့လူနည်းစုမွတ်စလင်လူစုတွေအပေါ်စိုးရိမ်မှုတွေရှိနေတယ်လို့လည်းသူကပြောပါတယ် Myanmar is a country where there has been considerable progress politically in governance democracy which is also unlocking very significant economic potential it
မြန်မာနိုင်ငံမှာနိုင်ငံရေးအုပ်ချုပ်ရေးဒီမိုကရေစီအရင်းနဲ့ပတ်သက်လို့တိုးတက်မှုတွေထင်သာမြင်သာတွေ့ရပြီးဒါတွေကပြည်သူလူထုအတွက်သိတာတဲ့စီးပွားရေးအခွင့်အလမ်းကောင်းတွေကိုလမ်းပွင့်သွားစေတယ်လို့မြန်မာနိုင်ငံကို February 22ရက်ကနေ25ရက်နေ့ထိတွားရောက်ခဲ့တဲ့ John King ကနယူးယောက်မြို့မှာသတင်းမီဒီယာတွေကိုပြောဆိုသွားတာပါကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းကပဋိပက္ခတွေကြောင့်အိုးအိမ်ဆုံးခွာထွက်ပြေးနေရတဲ့သူတွေနဲ့2012ခုနှစ်ကရခိုင်ပြည်နယ်ရင်းကအကြမ်းဖက်မှုတွေကြောင့်ဒုက္ခသည်စခန်းတွေမှာခိုးလုံနေရတဲ့သူတွေစီကိုလည်း John King တွားရောက်ခဲ့ပါတယ်။ဒုက္ခသည်စခန်းကအခြေအနေတွေအတော့ကိုဆိုးဝါးနေပြီးရေ၊မိလာစနစ်၊ကျန်းမာရေးနဲ့ကျန်းမာရေးဆောင်ရှောက်မှုတွေရဖို့အခက်အခဲတွေရှိနေတယ်လို့လည်းသူကဆိုပါတယ်။ကုလသမဂ္ဂလူအခွင့်ရေးဆိုင်ရာမဟာမင်းကြီးဇီယက်ရတ်အယ်ဟူစိန်ကလည်း33ချိန်မြောက်လူအခွင့်ရေးကောင်စီညီလာခံကိုဂျနီဗာမှာဒီကနေ့ဖွင့်လှစ်လိုက်တယ်လို့ဆီးရီးယားပြည်သူတွေကိုကိုးကားပြီးတော့အယက်သားတွေအပေါ်ပုံမကောင်းမွန်တဲ့ကာကွယ်ဆောင်ရှောက်မှုတွေပေးဖို့တောင်းဆိုသွားပါတယ်။ကုလသမဂ္ဂအထွေထွေအတွင်းရင်းမှူးဘန်ကီမွန်ကလည်းကောင်စီအဖွဲ့ဝင်48နိုင်ငံကိုဒီကနေ့မင်ခွန်ပြောကြားခဲ့ပါတယ်။2030ခုနှစ်အတွက်ရေရှိခန်းနဲ့ဖွံ့ဖြိုးတိုးတက်မှုလုပ်ငန်းစဉ်ဟာလူအခွင့်အရေးအတွက်အထူးကြတဲ့ခြေလှမ်းတစ်ရပ်ဖြစ်တဲ့လူအခွင့်အရေးထဲမှာဖွံ့ဖြိုးတိုးတက်မှုအတွက်အခွင့်အရေးတွေပါဝင်တယ်လို့လည်းမစ္စတာဘန်ကီမွန်ကထည့်သွင်းပြောဆိုသွားပါတယ်ရွေးကောက်ပွဲအနိုင်ရအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကဦးဆောင်ဖွဲ့စည်းမဲ့အစိုးရတစ်လက်ထက်ကြရင်တိုင်းနယ်ပြည်နယ်ဝန်ကြီးချုပ်14နေရာအတွက် NLD ပါတီရဲ့ရွေးကောက်ခန်းကိုယ်စားလှယ်တွေကိုပဲခန့်အပ်သွားမယ်လို့ NLD ဗဟိုအလုပ်အမှုဆောင်ဦးဝင်းထိန်ကပြောပါရယ်။ဒါပေမဲ့လို့တိုင်းရင်းသားရဲရဝန်ကြီးနေရာတွေနဲ့တခြားအုပ်ချုပ်ရေးနေရာတွေအတွက်သက်ဆိုင်ရာတိုင်းရင်းသားပါတီတွေနဲ့အတူလက်တွဲလှုပ်ဆောင်သွားမယ်လို့ဆိုပါရယ်။ရခိုင်ပြည်နယ်မှာအများစုအနိုင်ရထားတဲ့ရခိုင်အမျိုးသားပါတီကတော့ရခိုင်ဝန်ကြီးချုပ်အဖြစ်တာဝန်ရတဲ့နယ်လို့ပြောဆိုထားပြီးပြည်နယ်အစိုးရကိုဦးဆောင်ဖွဲ့စည်းခွင့်မရရင်ဘယ်ရထူးပုံမှန်မယူဘဲနဲ့အတိုက်အခံပါတီအဖြစ်ရပ်တည်သွားမယ်လို့တုံ့ပြန်လိုက်ပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီအနေနဲ့ပြီးခဲ့တဲ့ရွေးကောက်ပွဲမှာရှမ်းပြည်နယ်နဲ့ရခိုင်ပြည်နယ်ကလွဲလို့ကြံတိုင်းနယ်ပြည်နယ်12ခုမှာအများစုအနိုင်ရရှိထားတာပါ။တိုင်းနယ်ပြည်နယ်ဝန်ကြီးချုပ်တို့ကိုခန့်အပ်မဲ့နေရာမှာနိုင်ငံတော်သမ္မတကသက်ဆိုင်ရာတိုင်းဒေသကြီးဒါမှမဟုတ်ပြည်နယ်လွှတ်တော်ကိုယ်စားလှယ်တွေထဲကသတ်မှတ်ထားတဲ့အရေးအချင်းနဲ့ပြည်စုံတဲ့လွှတ်တော်ကိုယ်စားလှယ်တဦးကိုရွေးချယ်ပြီးသက်ဆိုင်ရာလွှတ်တော်တို့ပေးပို့အတည်ပြုချက်ခန့်အပ်ရမှာဖြစ်ပါတယ်မိုဇမ်ဘစ်နိုင်ငံကကမ်းခြေတစ်ခုမှာတွေ့ရတဲ့လေယာဉ်တစ်စီးရဲ့အပိုင်းအစတစ်ခုဟာပျောက်ဆုံးသွားတဲ့မလေးရှားလေကြောင်းလိုင်းခီးစဉ်အမ MH370 ကအစိတ်ပိုင်းတစ်ခုဟုတ်မဟုတ်ဆိုတာဩစတြေးလျနိုင်ငံမှာဆန်းစစ်သွားမယ်လို့ဩစတြေးလျသေယိုပို့ဆောင်ရေးဝန်ကြီးဒဲရန်ချက်ဆာကပြောပါရယ်ဩစတြေးလျမှာဥဆောင်အဖွဲ့အစည်းတစ်ခုအနေနဲ့ကျွန်တော်တို့ရဲ့အခမ်းအနားကတောင်သမုတ်တရားထက်ကရှာဖွေရေးဒေတာတွေမှာလုပ်ငန်းတွေဆက်လုပ်သွားဖို့ပါဒါပေမဲ့ကျွန်တော်တို့အတွက်စိတ်ဝင်စားစရာတတ်သူအပိုင်းစားတစ်ခုတွေ့လာရဲဆိုရင်တော့အဲ့ဒါကိုအသေးအချာဆန်းစစ်သွားမယ့်အပြင်တက်ဆိုင်သူမိသားစုတွေကိုလေးစားသောအားဖြင့်တတ်သူအပိုင်းစားရဲ့မူလစင်းမြစ်နဲ့ပတ်သက်ပြီးတော့အချိန်မတိုင်ခင်ခန့်မှန်းပြောဆိုတာမျိုးတော့မလုပ်ချင်ပါဘူးလို့ဝန်ကြီးချက်စာကပြောပါရယ်အမေရိကန်နိုင်ငံသားတဦးကတွေ့ခဲ့တဲ့အပြက်အစီအပိုင်းစားဟာရှာဖွေရေးလုပ်ငန်းကိုကြီးကြပ်နေတဲ့ဩစတြေးလျကျွမ်းကျင်သူတွေအသုံးပြုတဲ့သမုဒ္ဒရာရေကြောင်းရွှေ့လျားမှုစံပုံစံတွေနဲ့ကိုက်ညီတဲ့နေရာတစ်ခုမှာရှိနေခဲ့တယ်လို့ဝန်ကြီးချက်စာကဩစတြေးလျလွတ်တော်အမတ်တွေကိုဒီကနေ့ပြောပါရယ်အခုအပိုင်းစားဟာ Boring 777လေယာဉ်တစ်စင်းရဲ့လက်ရာဖက်ရေပြင်ကြီးထိန်းညီပြားကထိတ်ဆွန်းဖြစ်ပုံရတယ်လို့အမေရိကန်တာဝန်ရှိသူတဦးကပြောပါရယ်မလေးရှားလေကြောင်းလိုင်းလေယာဉ်နဲ့တောင်ပန်းလိုယူဆရတဲ့အပိုင်းအစားတစ်ခုကိုပြီးခဲ့တဲ့နှစ်က reunion ကျွန်းကမ်းခြေမှာတာဝန်ရှိသူတွေတွေ့ခဲ့ပါသေးတယ်ရှင်။ Indonesia နိုင်ငံ Sumatra ကျွန်းမှာအင်အားကြီးငလင်တစ်ခုပုတ်ထုနေညနေခင်းကလှုပ်ခတ်သွားတာကြောင့် tsunami ရေလိုင်းတိတိပေးချက်ထုတ်ပြန်ခဲ့တဲ့အတွက်ဗတ်တန်းမြို့ခံတွေဟာထိတ်လန့်တကြားနဲ့ဘီလို့ရအမြင့်ပိုင်းကိုထွက်ပြေးတိမ်းရှောင်ခဲ့ကြရပါတယ်။ခုတော့အခြေအနေတွေကပုံမှန်ပြန်လည်ရောက်ရှိသွားပါပြီ။2004ခုနှစ်ကအိန္ဒိယသမုဒ္ဒရာတွင်လှုပ်ခတ်သွားတဲ့ငလင်ကြောင့်ဆူနာမီရေလိုင်းကြီးတွေဖြစ်ပြီးဆူမာထရာကျွန်းလည်းပျက်စီးခဲ့ရတာပါဆူနာမီသတိပေးချက်ပြန်ပြီးဖျက်သိမ်းလိုက်တာကြောင့်လူတွေရဲ့စိုးရိမ်မှုတွေလျော့ပါသွားခဲ့ပါတယ်အင်အား9.8အဆင့်ရှိတဲ့ငလင်လှုပ်သွားပြီးနှစ်နာရီအကြာမှာပဲအင်ဒိုနီးရှားနဲ့ဩစတြေးလျနိုင်ငံတို့ကသတိပေးချက်တွေကိုပြန်ပြီးတော့ရုပ်သိမ်းခဲ့ပါတယ်ငလင်တန်းကြောင့်ဆူမာထရာကျွန်းမှာအဆောက်အဦတွေပျက်စီးသွားတာမျိုးရှိသလိုလူသေဆုံးမှုလည်းမရှိပါဘူးအခုတော့ဒေတာခန်တွေဟာပုံမှန်နေ့စဉ်ဘဝတွေပြန်ဆနေကြသလိုကလေးတွေလည်းကြောင်းတက်ပြီးတော့လူတွေလည်းဈေးဝယ်ထွက်နေကြပါပြီ။အမျိုးသားကယ်ဆယ်ရှာဖွေရေးအေဂျင်စီကလူသေဆုံးမှုရှိတယ်လို့အစပိုင်းမှာကြေညာခဲ့ပေမဲ့လို့နောက်ပိုင်းမှာပြန်ပြီးတော့ရုပ်သိမ်းသွားခဲ့ပါတယ်။အေဂျင်စီရဲ့နောက်ဆုံးထုတ်ပြန်ချက်ထက်မှာတော့အပြည့်အစည်တွေမရှိသလိုလူသေဆုံးမှုလည်းမရှိဘူးလို့ဆိုပါတယ်။ငလျင်ဟာဗဒန်းမြို့ရဲ့အနောက်တောင်ဖက် 900 မိုင်အကွာပင်လယ်ရေအောက်15မိုင်ကိုဗဟိုပြုပြီးတော့လှုပ်ခတ်သွားတာဖြစ်ပါတယ်ရှင်။မက္ကဆီကိုမိုးရရာစာဂျက်ကွင်းအယ်ချာပိုဂူစမန်ဟာသူဟာမက္ကဆီကိုအချင်းထောင်ထဲမှာနှိပ်စက်ခံရရပါတယ်လို့ဆိုပြီးသူ့ကိုအမေရိကန်ပြည်ထောင်စုစီလွှဲပြောင်းပေးရဲ့အ мян ဆုံးလှုပ်ဆဲခြင်းနေပါတယ်။မ
မက္ကဆီကိုနိုင်ငံမှာလုံခြုံရေးအမြင့်ဆုံးအကျဉ်းထောင်တွေထဲကနေနှစ်ကြိမ်ထွက်ပြေးလွတ်မြောက်မှုတဲ့ကုစမန်ဟာအမေရိကန်မှာမူရစ်ဆေးဝါးရောင်းဝယ်ဖောက်ကားမှုဆိုင်ရာဆွဲချက်တွေနဲ့ရင်ဆိုင်နေရတာပါ။အက်တီပယ်နိုအကျဉ်းထောင်ကနေထောင်ဝန်ထမ်းတွေဟာသူ့ကိုအိတ်ခွင့်မပေးဘူး။လူရည်တွက်ဖို့လေးနိုင်တခါနိုးနေတယ်လို့ပြောရဲဆိုပြီးတော့ကုစမန်ရဲ့ရှင်တွေကဒေသရင်းရေဒီယိုသတင်းဌာနတစ်ခုကိုပို့ထူနေကပြောပါရယ်။အရင်နှောင်းကတော့ကုစမန်ကိုအမေရိကန်ပြည်ထောင်စုစီလွှဲပြောင်းမဲ့ကိစ္စအချိန်ကြာနိုင်သမျှကြာနိုင်အောင်ဆွဲယူသွားမယ်လို့သူ့ရဲ့ရှင်းနေတွေကအခိုင်အမာပြောထားဖူးပါရဲ့ရှင်။အခုဆက်လက်ပြီးသတင်းဆောင်မတွေကိုတင်ဆက်ပါရမယ်။မြန်မာနိုင်ငံငြိမ်းချမ်းရေးမျှော်လင့်ချက်တွေနဲ့သိပ္ပံနဲ့နေပညာသတင်းဆောင်မတွေကိုမကြာခင်မှာကြည့်ရှုရပါမယ်ရှင်။အရင်ဆုံးတော့အမေရိကန်ရဲ့ရေကြောင်းထောက်ကူမှုနဲ့ Syria တဘုံတပ်ဖွဲ့တွေဟာပြီးခဲ့တဲ့လကုန်ကနိုင်ငံအရှေ့မြောက်ကပိုင်းကရှတာဒီမြို့ကိုသိမ်းယူနိုင်ပြီးတော့အရေးပါတဲ့အောင်ပွဲကြီးတစ်ခုရလိုက်ပါတယ်။ VOA သတင်းထောက်ဇန်နာအိုမာရှတာဒီမြို့ကနေပေးပို့ထားတဲ့သတင်းကိုတော့ဦးကျော်ဇန်နာကတင်ပြပါလိမ့်မယ်ရှင်။ပြင်းထန်တဲ့ရှတာဒီမြို့သိမ်းတိုက်ပွဲအပြီးမြင်တွင်ဖြစ်ပါတယ်။ရှတာဒီမြို့ဟာအီရတ်နိုင်ငံကမူဆာနဲ့ဆူရီးယားရကာဆိုတဲ့ IS ချေကုပ်စခန်းကူဂျာမာတရှိပါတယ်။2400 kilometer murabba tam tahrir 2400 square meter လွတ်မြောက်စေခဲ့ပါတယ်ကျွန်တော်တို့ဟာအခုမြို့လေကောင်မှာရောက်ရှိနေပါတယ်ရကာနဲ့မူဆူဆက်ထားတဲ့လမ်းကိုလည်းဖြတ်တောက်လိုက်ပါပြီရှရှာလီဟာ IS2 အဖို့မဟာဗျူဟာရဆုံချုံမှုတာမကစီပွားရေးဆုံချုံမှုလည်းဖြစ်ပါတယ်ရေနံနဲ့သဘာဝတံငွေပေါ်ကျွေပြီးအကြမ်းဖက်သမားတွေအတွက်အဓိကငွေဝင်လန်းဖြစ်ပါတယ်Sharia Arab မျိုးဖြစ်ပေမဲ့စစ်သွေးကြွတွေကို Arab နဲ့ Cuts တွေပူပေါင်းတိုက်ချုပ်တယ်။ Jihad um khatir ajbur wal baggara Syria Democratic တပ်ဖွဲ့ဟာ Jibu Agida Baggara စတဲ့လူမျိုးစုတွေနဲ့ညှိပြီး IS အကြမ်းဖက်သမားတွေကိုချေမုန်းဖို့အချိန်အတော်ယူပြီးစီစဉ်ခဲ့တာပါ။သူတို့ရဲ့ကျေးဇူးကြောင့် Shatter D လွတ်မြောက်ခဲ့ပါပြီ။ IS တို့ရဲ့ဆိုင်းမုတ်တွေကိုမြို့ထဲမှာတွေ့နေရစေဖြစ်ပါတယ်။လေဝဒရီဟာတဲ့ဒီစာဒန်ကိုဒီမှာရေးထားတာကတော့အလာသခင်ရဲ့အုပ်စုမှုအောက်မှာမရှိတဲ့သူတွေကိုဘာသာမယုံကြည်သူလို့ယူဆမယ်ဒီဥပဒေအရဒီမျိုးကလူအများအပြားကို IS ကလက်ဖြက်လိုက်ပြီးဖြစ်ပါတယ်အဟနာဒါအိရှ်IS ရဲ့ဒဏ်ကိုကျွန်တော်တို့အများကြီးခံရပါတယ်ကျွန်တော်ညီအကိုဝမ်းခွဲတွေဆွေမျိုးတွေကိုသူတို့ကောင်းဖြတ်တတ်လိုက်ကြပါတယ်ရှာတာဒီမှာသူတို့တပ်ပစ်တဲ့သူတွေအများကြီးပါIS တပ်ဖွဲ့တွေဟာဒဇာဂန်ဖမ်းထားတဲ့ယဇီဒီနဲ့အစီရီယန်အမျိုးသမီးတွေကိုရောင်းချတဲ့ကျုံစစ်တစ်ခုကိုလည်းဖွင့်နှိပ်ထားကြပါတယ်။ဝါဒီအစ္ဆာကသူမိဘတွေဒီမှာပြန်ပြေးဆွဲခံသွားရတယ်လို့ဆိုပါတယ်။ تمام والوال هدف اللي انا كنت ناوي انه انتقم لاهلي ကျွန်တော်တို့မိသားစုကိုဒီမှာဖမ်းသွားတာပါ။သူတို့ကိုစားကျွန်တော်လက်စားချင်မယ်။ဒီနေရာကိုလွတ်မြောက်အောင်လုပ်မယ်။ရည်မှန်းချက်အောင်မြင်သွားလို့ဝမ်းသာပါတယ်။ရှရှာရီကိုသိမ်းပိုက်မိတာဟာ IS တွေကိုချေမှုန်းရေးအတွက်ရှေ့ကိုချစ်တလန်တွန်းထိုင်ခြင်းဖြစ်တယ်လို့အမေရိကန်ဥဆောင်ညွန်ပေါင်းတပ်ပြောခွင့်ရသူကဆိုပါတယ်ခင်ဗျာအမေရိကန်သမ္မတလောင်းအဖြစ်ရှင်ပြန်ရမှာ Republican Party ကိုယ်စားလှယ်ရေးကြားရှေ့တန်းမှာရောက်နေတဲ့နယူးယောက်မြို့ကအိမ်ချမ်းမြေလုပ်ငန်းရှင်ဂရေကျွယ်တထေးကြီး Donald Trump ဟာ Super Tuesday လို့ခေါ်တဲ့ပါတီရင်းရွေးကောက်ပွဲမှာအကြီးအကျယ်အနိုင်ရခဲ့ပြီးတဲ့နောက်အောင်မြင်မှုအရှိန်အဟုန်ပိုကောင်းလာနေပါတယ်ပါတီကောင်ဆောင်တွေအယူအဆပြင်းထန်သူတွေကတော့ဒီအခြေအနေကိုဟန်တာလိုကြပေမဲ့လို့ပါတီရင်းမှာအကွက်အပြဲတွေဖြစ်လာမှာကိုလည်းစိုးရိမ်မှုတွေရှိနေကြပါတယ် Republican Party ရင်းစိန်ခေါ်မှုတွေအထင်ရှားတွေ့နိုင်တဲ့ Texas ပြည်နယ်ဟူစတန်မြို့ကနေ VOA သတင်းထောက် Great Floggers ပေးပို့ထားတဲ့သတင်းဆောင်မကိုတော့ကိုအောင်လင်းကတင်ပြထားပါရရှင်။ Super Tuesday ပါတီရင်းရွေးကောက်ပွဲညက Congress တက်တော်အမတ် Kevin Brady ရဲ့ပါတီပွဲမှာတော့အောင်ပွဲခံတဲ့အငွေ့သက်တွေလွှမ်းမိုးနေပါတယ်။လွတ်တော်တွင်အဓိကဦးဆောင်ကော်မတီတစ်ခုရဲ့ဥက္ကဋ္ဌလည်းဖြစ်အယူဆဆွဲအပြင်းထန်ဆုံးမဲဆန္ဒနယ်မြေတွေကတခုကိုကိုစားပြုထားသူလည်းဖြစ်တဲ့ Republican Party အောက်လွှတ်တော်အမတ် Brady အနေနဲ့အတိုက်ခံဆန့်ကျင်မှုတွေနဲ့လည်းကြုံနေရတာပါ။အလုတ်တော်အမတ်ဘရဒီယာအလျှော့ပေးလို့နေလို့ယူဆသူတွေထဲမှာတော့ Texas Patriots Pack အဖွဲ့ရဲ့ဥက္ကဋ္ဌ Julie Turner လည်းတူပါဝင်ဖြစ်ပါတယ်He's not representing our values. Tomorrow ye santan bo ri ko tike tan tu ga ko sa ma pyu ba u. Okkhata niya law ko be ayon sai ni da ba. Tomorrow tanbo tha la ri atwa thauk khan me pi bi. Okkhata ta win yu me so yin naw taik kaung ma ba. Da mae ma phit khe ba u. Di party lo kho le party rin ga ayu sa pyin tan lun tu ri ye a myin ni ko lo Terry Jackers to lo lut daw ma priority ko thauk khan tu ri ga lo le ma khan ja ba u. Ta chu tu ri ga ta ma yo cha ayu sa ri ne pat da lo ta yu tan lun pi lo a shot ma pe chin ja de atwa လက်တွေမှာအလုတ်ဖြစ်အောင်မလုပ်နိုင်တာတွေရှိပါတယ်။ဟောလုတ်တော်မတ်ဘရဒီကတော့မဲဆန်နရှင်ရဲ့မကျင်းတဲ့ချက်တွေကိုနားလည်နိုင်ပါတယ်လို့ဆိုပါတယ်။ I think it's been an unpredictable election year with unpredictable မမျှော်လင့်တဲ့ရလဒ်တွေနဲ့ထင်သလိုဖြစ်မလာတဲ့ရွေးကောက်ပွဲနှစ်တစ်နှစ်ပါ။အကြောင်းမျိုးမျိုးနဲ့လူတွေကဒေါသထွက်နေကြသလိုအရေးကြီးတဲ့ကိစ္စတွေနဲ့ပတ်သက်လို့လွှတ်တော်ကဘာမှမလုပ်ဘူးလို့လည်းလူတွေကမြင်နေကြပါတယ်။
rice tax ကနိုင်ငံရေးကိကက်မတ်ဂျုံစ်ကတော့ဒါတွေအားလုံးဟာ Republican Party တွင်းက nationalize လာတဲ့အကွဲပြဲတွေကိုပြတ်တရရောက်တယ်လို့သုံးသပ်ပါတယ် Kevin Brady ကတော့ကြမ်းကြမ်းခံနေသေးပါဒါပေမဲ့လည်းပြိုင်ဘက်တွေကစေစားတစားကြော်အထိသုံးပြီးတော့ရှင်ခဲ့တာတော့မှ53ရာခိုင်နှုန်းပဲမဲရခဲ့ပါတယ်တညာကော်တန်တို့လို Republican မဲဆန္ဒရှင်တွေကတော့ Donald Trump ကိုထောက်ခံကြပါတယ် I think he's honest သူကယုံသားပြီးပြောတဲ့အတိုင်းလုပ်တတ်ပါတယ် Donald Trump ကတော့အယူဆပြင်းထန်သူတွေရောလွတ်လပ်တဲ့သဘောထားရှိသူတွေရဲ့လှုပ်ရှားမှုတွေကိုပါနှစ်ပေါင်းများစွာအားပေးရင်စီးပွားရေးနဲ့နိုင်ငံရေးရောထွေးပတ်သက်နေတဲ့သူဖြစ်နေလူတည်များပါတယ် You just don't know with Donald Trump နဲ့ပတ်သက်လို့စိတ်ဆက်ညှိနှိုင်းလို့မရတာဘာဆိုတာရှင်တို့မသိကြပါဘူးအခြေခံဥပဒေကပေးထားတဲ့ကျမတို့ရဲ့အခွင့်အရေးတွေကိုအပေးယူလုပ်လို့မရပါဘူး Republican Party ကတက်လက်တော်မတ်တက်ခရူးဆိုထောက်ခံသူ Texas Patriots Pack ပွဲဥက္ကဋ္ဌ Julie Tanner ကတော့ဇူလိုင်လတဲ့ကျင်းပမဲ့ပါတီညီလာခံမှာ Donald Trump ကိုဟန်တားနိုင်လိမ့်မယ်လို့လည်းယုံကြည်နေပါတယ် That is the topic of a huge amount of conversation ဒီကိစ္စကိုပဲအကြီးအကျယ်ပြောနေကြတာပါ Republican ညီလာခံမှာတော့လုံးဝကိုဝယုံသုံးကားဖြစ်လာနိုင်ပါတယ်ဒါပေမဲ့လည်းပါတီတွင်းမှာ Donald Trump သမ္မတလောင်းဖြစ်လာရေးတားဆီးမယ်ဆိုရင်ထောက်ခံသူတွေရဲ့အမျက်ဒေါသနဲ့ကြုံရလိမ့်မယ်လို့လည်းနိုင်ငံရေးခက်ခက် Mark Jones ကမြင်ပါတယ် They either support a Donald Trump Donald Trump ဝင်ပြိုင်နေအောင်ထောက်ခံတာဒီလိုမျိုးပဲတခြားလူတယောက်ယောက်ကိုထောက်ခံတာမျိုးဖြစ်လာမယ်ဆိုရင်တော့သူ့ကိုထောက်ခံသူတွေကိုဆုံးရှုံးရပါလိမ့်မယ်ဘယ်လိုပဲဖြစ်ဖြစ်မတူတဲ့အစိတ်အမျိုးကိုမျိုးရသလိုဖြစ်လာပါလိမ့်မယ်ထောက်ခံသူတွေကတော့ Donald Trump မှာပါတီကိုအားတက်လောင်းနိုင်မဲ့သူနိုဝင်ဘာရွေးကောက်ပွဲမှာအနိုင်ရပြီးသမ္မတဖြစ်လာမဲ့သူလို့အခိုင်အမာယုံကြည်နေကြစေလဲဖြစ်ပါတယ်ခင်ဗျာနောက်ဆုံးရကမ္ဘာနဲ့မြန်မာသတင်းတွေသတင်းဆောင်ပါတုံးသက်ချက်နဲ့ဘူတုဒ္ဒရပွဲခန္ဓာဆောင်ကို VOA မြန်မာပိုင်းရေဒီယိုအစီအစဉ်တွေမှာလည်းနားဆင်နိုင်ပါတယ်မနေ့ပိုင်းအစီအစဉ်တွေကိုမြန်မာစံတော်ချိန်မနေ့6နာရီကနေ9နာရီညနေအစောပိုင်းအစီအစဉ်တွေကိုညနေ6နာရီခွဲကနေ9နာရီညပိုင်းအစီအစဉ်တွေကိုည9နာရီကနေ10နာရီအထိနားဆင်ကြရမှာပါမနေ့7နာရီနဲ့ညပိုင်း10နာရီမှာလည်းတစ်ချိန်စီပြန်လည်ထုတ်လွှင့်ပေးနေပါတယ်အစီအစဉ်အသေးစိတ်စရာမှာတော့အချိန်နဲ့အတန်လွှင့်မီတာလိုင်းတွေကိုဖော်ပြထားပါတယ်ခင်ဗျာခုတခါတော့မြန်မာနိုင်ငံကငြိမ်းချမ်းရေးမျှော်လင့်ချက်တွေကြေကြပါအောင်ဆိုရှင် NLD မြို့သားဒီမိုကရေစီအဖွဲ့ချုပ်ပါတီကတိုင်းပြည်အာဏာကိုလွှဲပြောင်းရယူဖို့ပြင်ဆင်နေတဲ့အချိန်မှာပဲတိုင်းပြည်တွင်းကတိုင်းရင်းသားလူမျိုးစုတွေဟာအနာဂတ်မှာကောင်းမွန်တဲ့ဘဝအခြေအနေတွေနဲ့ငြိမ်းချမ်းမှုရှိလိမ့်မယ်လို့မျှော်လင့်နေကြပါတယ်ဒါပေမဲ့တစ်ဖက်မှာလည်းစစ်တပ်ကအစိုးရအပြောင်းလဲဖြစ်ခါနေမှသူတို့ရဲ့ဩဇာလွှမ်းမိုးမှုရော့ကျမသွားအောင်လှုပ်ဆောင်တာတွေကိုတွေ့နေရတယ်လို့မြမအရေးလေ့လာသူတွေကထောက်ပြပြောဆိုနေကြပါတယ်ဒီအကြောင်း VOA သတင်းထောက် Steve Stanford ကချင်ပြည်နယ်မြစ်ကြီးနားမြို့ကနေသတင်းပေးပို့ထားတဲ့ပေါ်ခြေခံပြီးတော့ကုဇော်ဝင်းလိုင်ကတင်ပြပေးပါမယ်ရှင်။မြန်မာနိုင်ငံအတွင်းကကချင်ပြည်နယ်နဲ့ရှမ်းပြည်နယ်တွေမှာဖြစ်ပွားခဲ့တဲ့စစ်ပွဲတွေနဲ့အကြမ်းဖက်မှုတွေကြောင့်လူပေါင်း2000ကျော်အိုးမဲ့အိမ်မဲ့ဖြစ်ခဲ့ရပါတယ်။တိုင်းရင်းသားလူမျိုးစုအများအပြားကတော့လက်နက်ကိုင်အဖွဲ့အစည်းတွေနဲ့တိုင်းပြည်အတွင်းဩဇာကြီးမားလာတဲ့စစ်တပ်အကြားငြိမ်းချမ်းရေးရရှိအောင်ဆောင်ရွက်ပေးမယ်လို့ကြေညာထားတဲ့ဒေါက်တာဆောင်းစုကြည်အပေါ်သူတို့ရဲ့မျှော်လင့်ချက်တွေကိုစုပုံထားကြပါတယ်။ကချင်ပြည်နယ်မြစ်ကြီးနားမြို့မှာရှိတဲ့ဒုက္ခသည်စခန်းအတွင်းကဒါဖိုးဟာသူမရဲ့ကလေး၃ယောက်ကိုကြိရှုဆောင်ရှောက်နေရတဲ့အတွက်ပြီးခဲ့တဲ့နိုဝင်ဘာလရွေးကောက်ပွဲမှာမဲပေးခွင့်မရခဲ့ပါဘူးအခုတော့ KIA ကချင်လွတ်မြောက်ရေးတပ်မှတာဝန်ထမ်းဆောင်နေတဲ့သူမရဲ့ခင်ပွန်းအိမ်ပြန်လာနိုင်မဲ့ရက်ကိုလက်ချိုးဆောင်နေပါတယ်မုံစာပြောကြောင့်ကိုအင်တင်ရေးမှုရေပိုးကားတဲ့နိုင်ငံရေးပြဿနာတွေပြည်လည်သွားပြီးတော့ကိုရွာကိုပြန်နိုင်မဲ့ရက်ကိုကျမတို့မျှော်လင့်ဆောင်ဆိုင်နေပါတယ်ကျမမျိုးသားကလည်းတစ်နှစ်မှတစ်ခါပဲအိမ်ကိုပြန်လာလို့ရတယ်ပြီးတော့အပြင်မှာအလုပ်ထွက်ရှာရမယ်ဆိုရင်လေကျမကလေးတွေကအရန်ငယ်လွန်းနေတော့အဲ့ဒါကလည်းအဆင်မပြေပြန်ဘူးကျမတို့ကိုစောင့်ကြည့်နေဖို့လိုအပ်တယ်လေဒါပေမဲ့တနိုင်ငံလုံးအပြစ်ခတ်ရစဲရေးအတွေ့လှုပ်ဆောင်နေမှုတွေကတိုင်းရင်းသားတွေအချင်းချင်းကြားတွေးကွဲအောင်လှုပ်ဆောင်နေသလားဆိုပြီးဝေဖန်သူတွေကမေးခွန်းထုတ်နေကြပါတယ်ရှမ်းပြည်နယ်ထဲမှာဆိုရင်လေတနိုင်ငံလုံးအပြစ်ခတ်ရစဲရေးသဘောတူညီချက်မှာလက်မှတ်ရေးထိုးခဲ့တဲ့ရှမ်းလက်နက်ကိုင်အဖွဲ့နဲ့တခြားလက်နက်ကိုင်အဖွဲ့စည်းတွေအကြားတိုက်ပွဲတွေဖြစ်နေပါတယ်မြန်မာစစ်တပ်ကလက်ရှိကျင့်သုံးနေတဲ့နည်းပြဟာလွန်ခဲ့တဲ့ဆယ်စုနှစ်ပေါင်းများစွာကတည်းကစစ်တပ်ကအသုံးပြုလာတဲ့ဗျူဟာနဲ့ကွာခြားမှုမရှိဘူးလို့မြန်မာရေးရာကြွန့်ကျင်သူဗတ်တလစ်နာကပြောပါတယ် The military is fighting a kind of proxy war. They don't really want to be seen as မြန်မာစစ်တပ်ဟာစစ်ပွဲကိုလူစားထိုးဆင်နွှဲနေတယ်လို့ကျွန်တော်ထင်ပါတယ်စစ်တပ်ကသူတို့ကိုယ်တိုင်ဝင်တိုက်နေတယ်လို့အထင်မှခံရအောင်ဘလောင်တပ်ဖွဲ့ကိုတိုက်ခိုက်ဖို့အတွက်တခြားရှမ်းလက်နက်ကိုင်အဖွဲ့တခုကိုဂျာခန်အဖြစ်အသုံးပြုပြီးသူတို့လူကျင်တဲ့ပုံစံရအောင်လှုပ်ခိုင်းနေရပါဘာဖြစ်လို့လဲဆိုတော့စစ်တပ်ကလူကျင်တာကအပိသအောင်ပွဲပဲဖြစ်ပါတယ်စစ်တပ်ကအဲ့ဒီအဖွဲ့တွေပေါ်အောင်ပွဲခံရင်လို့ပါတိုက်ပွဲတွေဆက်လက်ဖြစ်ပွားသလိုပဲ2008ခုနှစ်ဖွဲ့စည်းပုံကလည်းစစ်တပ်ကအသာစီးရအောင်ရေးဆွဲထားတဲ့အပေါ်စိုးရိမ်မှုတွေရှိနေတာကြောင့်တိုင်းဒေသလက်နက်ကိုင်အဖွဲ့အများစုကလက်နက်တွေကိုဆက်လက်စုကင်ထားကြဆဲဖြစ်တယ်လို့ TNL တောင်အောင်အမျိုးသားလွတ်မြောက်ရေးတပ်ဖွဲ့ကပြောခွင့်ရတာပါလကပြောပါတယ် Independent organization
they are not controlled by the parliament not controlled by the government စစ်တပ်ဟာတီးခြားလွတ်လပ်တဲ့အဖွဲ့အစည်းတစ်ခုလိုပါပဲသူတို့ကိုလွတ်တော်ကလည်းထိန်းချုပ်ထားတာမဟုတ်တလို့အစိုးရကလည်းထိန်းချုပ်ထားတာမဟုတ်ပါဘူးသူတို့ဟာတီးခြားလွတ်လပ်တဲ့အဖွဲ့တစ်ခုဖြစ်ပါတယ်ဒါကြောင့်ဒီကိစ္စဟာ NLD အတွက်အကြီးမားဆုံးစိန်ခေါ်မှုကြီးပဲဖြစ်ပါတယ်လက်ရှိအခြေအနေမှာတော့အားလုံးက NLD ဘာလုပ်မလဲဆိုတဲ့အပေါ်မှာစောင့်ကြည့်နေကြပြီးထောင်ပေါင်းများစွာသောစစ်ဘေးရှောင်ဒုက္ခသည်တွေဘယ်တော့ကိုယ်အိမ်ကိုရာကိုပြန်နိုင်ကြမလဲဆိုတဲ့အခြေအနေကိုမျှော်လင့်ဆောင်ဆိုင်နေကြပါတယ်ခင်ဗျာ VOA မြန်မာပိုင်းရဲ့ရုပ်မြင်သံကြားအစီအစဉ်ကိုမြန်မာစံတော်ချိန်နေ့စဉ်ည9:00နာရီတိုင်းမှာ Washington DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်နေပါတယ်နောက်ဆုံးရမြန်မာနဲ့နိုင်ငံတကာသတင်းတွေမျက်မှောက်ရေးရာအားစားနဲ့ကျန်းမာရေးသိပ္ပံဉာဏ်ရည်ပညာဂီတအမြင့်ပညာဖျော်ဖြေရေးနဲ့အင်္ဂလိပ်စာသင်ခန်းစာတွေကိုရှုစားကြရမှာပါဒါ့အပြင်တပတ်အတွင်းထူးခြားတဲ့သတင်းတွေကိုစနစ်တနင်္ဂနွေမှာထုတ်လွှင့်နေတဲ့ရုပ်မြင်သံကြားမဂ္ဂဇင်းအစီအစဉ်မှာပြန်လည်တင်ဆက်ပေးနေပါတယ်ရုပ်မြင်သံကြားအစီအစဉ်တွေကို Asia Set 7 ဂျိုဒုကနေထုတ်လွှင့်နေတာပါပေါ်ပြပါဂျိုဒုစလောက်အချက်လက်တွေအတိုင်းနေရာမရွေးဖမ်းယူကြည့်ရှုနိုင်ပါတယ်အစီအစဉ်တွေကိုနေပိုင်းရောညပိုင်းမှာပါအချိန်ချင်းပြန်လည်ထုတ်လွှင့်ပေးနေပြီးဝေဖန်အကြံပေးမယ်ဆိုရင် burmese@voanews.com email ကိုပေးပို့နိုင်ပါတယ်။ VOA မြန်မာပိုင်းရဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုရှုစားအားပေးကြဖို့ဖိတ်ခေါ်ပါတယ်ရှင်။ American ចောင်းသားရေမနဲ့အနာဂတ်မျိုးအကြောင်းသိပ္ပံနိုင်ဤပြသတင်းကိုမတင်ဆက်ခင်မှာ American စီးပွားရေးလုပ်ငန်းကြီးတွေနဲ့ဆိုင်းတဲ့သတင်းကိုပြောပြချင်ပါတယ်။အမေရိကန်နိုင်ငံခြားရေးဌာနကထူးချွန်တဲ့စီးပွားရေးလုပ်ငန်းတွေကိုချင်းမြင့်တဲ့ Corporate Excellence ဆုကို American Company 3ခုကဒီနှစ်ရရှိသွားပါတယ်။ Indonesia ခြေလက်ဒေတာကလူရေရာနဲ့ချီအတွက်အလုတ်ကန်အခွင့်အလမ်းတွေဖန်တီးပေးခဲ့တဲ့ကုမ္ပဏီတစ်ခု Vietnam နိုင်ငံကလက်ထမား12,000ကိုတင်နန်းတွေပေးခဲ့တဲ့အဖွဲ့တစ်ခုနဲ့ Uruguay နိုင်ငံမှာတန့်စင်စွမ်းအင်ထုတ်လုပ်တဲ့စီမံကိန်းတစ်ခုကိုအကောင့်ထဲပေါက်ခဲ့တဲ့ကုမ္ပဏီတို့ကရရှိသွားကြတာပါ။တဘာဝပဝဉ္ဉင်ထိမ့်သိမ်းရေးလူအခွင့်ရေးအသေးစားနဲ့အလတ်စားစီးပွားရေးလုပ်ငန်းတွေကိုအားပေးလှုပ်ဆောင်ခဲ့တာတွေကြောင့်အခုလိုချင်းမြင့်ခံရတာဖြစ်ပါတယ်။ဒီအကြောင်း VOA သတင်းထောက် Pam Dawkins ရဲ့သတင်းလွှာကိုတော့ကိုဝင်းခတ်မောင်ကတင်ပြထားပါရရှင်။ Please join me in honoring East Bali Cashews. Indonesia နိုင်ငံက CN Number ရဲ့ဒေတာတစ်ခုမှာတီယိုဆေးထုတ်လုပ်တဲ့ကြီးစားဆက်ယုံကုမ္ပဏီတစ်ခုဖွင့်လှစ်ထားတဲ့ East Bali Cashew ကုမ္ပဏီကိုလှုပ်လှမ်းမဲ့ဖြစ်နေတဲ့မျိုးသမီးအများပြားအတွက်အလုပ်ကိုင်တွေဖန်တီးပေးနိုင်ခဲ့တာကြောင့်အခုလိုစုချီးမြှင့်လိုက်တာဖြစ်ပါတယ်သူတို့ဟာဒီအလုပ်အတွက်အသင့်တော်ဆုံးသူတွေပါဒီလိုလူတွေကိုအလုပ်ပေးနိုင်ဖို့အတွက်ကျွန်တော်တို့ရဲ့စက်ယုံကိုမြို့ပေါ်မှာမဆောက်ဘဲကြေးလက်မှာတမင်တကာသွားဆောက်ခဲ့တာပါကဘာတဝမ်းအမေရိကန်ဆိုးရဆောင်ရွက်ချင်တဲ့ကိစ္စတွေကိုဒီကုမ္ပဏီကရှေ့ဆောင်လုပ်ပြလိုက်တာဖြစ်တယ်လို့အမေရိကန်နိုင်ငံသားရေးဌာနကပြောပါတယ်ကဘာလုံးဆိုင်ရာကျန်းမာရေးစွန့်ရင်နဲ့စနေခါဖူလုံရေးကစလို့ဒုက္ခသည်တွေပညာသင်ကြားခွင့်ယာယီအထိကဘာတဝမ်းကျွန်တော်တို့ကြိုးပမ်းနေတဲ့ရည်မှန်းချက်တွေအောင်မြင်ဖို့ဆိုတဲ့နေရာမှာထက်မြက်မှုနဲ့အတူပုဂ္ဂလိကကဏ္ဍရဲ့ဥဆောင်မှုနဲ့ထိတွေ့ပါဝင်မှုတွေရှိမှသာအောင်မြင်နိုင်မှာပါဒီနေ့ဆူရတဲ့ကုမ္ပဏီနောက်တစ်ခုကတော့ VNN နိုင်ငံမှာကိုကိုပင်စိုက်တဲ့သူအများပြားပါတဲ့လေသမား12,000ကျော်ကိုစိုက်ပျိုးရေးတင်နန်းတွေပေးခဲ့တဲ့ Cargill စားတောက်ကုန်နဲ့စိုက်ပျိုးရေးကုမ္ပဏီပါ So guys the next time you buy chocolate နောက်ဆုံးသဘောပေါင်းခြင်းနဲ့လေလျောညီထွေရှိတဲ့ chocolate ကိုဝယ်တယ်ဆိုရင်တော့ဒါ VNN ကဖြစ်ပါလိမ့်မယ် Weyerhauser ကုမ္ပဏီကတော့ဥရုဂွေးနိုင်ငံကလူထောင်နဲ့ချီအတွက်တက်စင်စွမ်းရင်ထုတ်ပေးတဲ့စီမံကိန်းကြောင့်ကုန်ပြုတ်ခံရတာပါ for our own internal manufacturing purposes ကိုယ်ပိုင်ကုန်ထုတ်လုပ်ငန်းတွေမှာသုံးဖို့ရည်ရွယ်ပြီးတော့ကျမတို့စွမ်းအင်ထုတ်ခဲ့တာပါပိုရှန်တဲ့စွမ်းအင်ကိုတော့လူဝတ်သူတွေကိုပံ့ပိုးပေးနိုင်အောင်စိုးရစွမ်းအင်ဌာနကိုရောက်ပါတယ်ကုချီးမင်းနဲ့စီးပွားရေးထူးချွန်စုကနေကမ္ဘာတဝန်းတခြားအမေရိကန်ကုမ္ပဏီတွေကပါအားကြလှုပ်ဆောင်လာဖို့မျှော်လင့်နေတယ်လို့အမေရိကန်စီးပွားရေးဌာနလက်ထောက်ဝန်ကြီး Charles Rifkin ကပြောပါတယ်အမေရိကန်ကျောင်းသားတွေဖြစ်စေခြင်းနဲ့အနာဂတ်မျိုးတော်တည်အလဲရောက်ပါပြီရှင်။အမေရိကန်ပြည်ထောင်စုဝါရှင်တန်မြို့တော်မှာကျင်းပတဲ့ STEM အနာဂတ်မျိုးတော်ပြိုင်ပွဲမှာ Ville Suite ဆိုတဲ့အနာဂတ်မျိုးလေးကဆူရသွားပါတယ်။သိပ္ပံ၊နည်းပညာ၊ Engineer နဲ့သင်္ချာဘာသာတွေကိုကိုးစားပြုပြီးတော့အသက်မွေးဝမ်းကြောင်းပညာရပ်တွေကိုလူငယ်တွေစိတ်ဝင်စားလာစေဖို့မျှော်လင့်ချက်နဲ့အခုလိုပြိုင်ပွဲမျိုးတွေကျင်းပတာပါ။ဒီပြိုင်ပွဲမှာအမေရိကန်ကျောင်းသားတွေစိတ်ကူးနဲ့ပုံဖော်ထားတဲ့အနာဂတ်မျိုးတွေကဘယ်လိုလဲဆိုတာကိုဒေါက်ခင်မြို့သက်ရဲ့သိပ္ပံနဲ့နည်းပညာဆောင်မမှကြည့်ရှုရအောင်ပါရှင်။မြို့ပုံစံအသေးလေးတွေဟာအနာဂတ်မြို့ပုံစံတွေပါအလင်းလန်းကျောင်းသားလေးတွေရဲ့ဒီဇိုင်းတွေဖြစ်ပြီးအနာဂတ်မြို့တော်ပြိုင်ပွဲဝင်နေကြတာဖြစ်ပါတယ်ကျောင်းပေါင်း1300ကဝင်ပြိုင်ကြတာဖြစ်ပြီးဝါရှင်တန် DC မှာကျင်းပတဲ့နောက်ဆုံးဆင့်ဝင်နိုင်သူက38ကျောင်းပဲရှိပါတယ်
အနာဂတ်မြို့နှစ်ဆင်ပြိုင်ပွဲဝင်ပြိုင်သူတွေဟာမြို့တစ်မြို့နဲ့ဒီမြို့မှာကျုံ့ရမယ့်ပြဿနာအတွက်ရေရှိအဖြေကိုထုတ်ပေးရပြီးဒီနှစ်အတွက်စိန်ခေါ်မှုကစွန့်ပစ်ပစ္စည်းစီမံခန့်ခွဲရေးပါစတန်ပညာရက်တွေကိုကျောင်းသားတွေစိတ်ဝင်စားလာဖို့ပြိုင်ပွဲကမျှော်လင့်ခဲ့ပေမယ့်ဆရာရင်းနဲ့မိဘတွေအတွက်တော့ဒီတဲ့ပို့ပါတယ်ပြဿနာဖြေရှင်းနည်းကိုသူတို့သိသွားတာနဲ့သူတို့ဘဝတသက်တာအတွက်သုံးနိုင်တယ်လို့သူတို့ဗမာပဲအလုပ်ဝင်လုပ်လို့အကျိုးရှိစေမှာပါပထမရဖို့အကျိတ်နဲ့ပြိုင်ကြရပါမယ်သူတို့လေးတွေမျက်နှာမှာတော့အပြုံးကိုစီနဲ့ပါ I thought it was going to be fine ပြောမယ်လို့ကျွန်မထင်နေတယ်ဆူရတာတဲ့တိုင်ပွဲတစ်ချောင်းလုံးမှာကိုပြောရတာပါအလဘမ်းမပြည်နယ် Huntsville က Isabel Warren ရဲ့အကြောင်းကပထမရပါတယ်မြို့နာမည်က Ville Swap ပါဝင်ပြိုင်တဲ့အဖွဲ့အလုံးကလူငယ်တွေရဲ့ကြိုးစားမှုဟာဒီပြိုင်ပွဲတိတ်ကိုအဖို့တန်တာကိုပြပါလေ competitive aspect of it and ဒီလိုစီပြန်ရတာအမျက်လို့ကျွန်တော်ထင်တယ်စပ်မှတ်ရနေလို့ရတယ်ကိုလှုပ်ထားတာတင်ပြရတယ်တခုခုပြောင်းလို့ဖို့တယောက်ပေါ်တယောက်မိခိုရတယ်ဆိုတော့အစီနဲ့လက်တွဲလှုပ်ဆောင်တတ်လာတာပါအနာဂတ်မြို့ပြိုင်ပွဲချင်းပါရာဟာသိပ္ပံပညာကိုသုံးဖို့တင်မဟုတ်ပါဘူးလူ့ဘဝတွေကလက်တွေ့ပြဿနာတွေကိုပါဖြေရှင်းနိုင်မှုဖြစ်ပါတယ်ဒီအလယ်နှမ်းကျောင်းသားလေးတွေကတော့အဖွဲလိုက်လောက်ကင်တက်ပြီးချိုးချိုးဆဆလောက်တက်တဲ့ကောင်းမွန်တဲ့လူတစ်ယောက်ဖြစ်လာမယ်လို့ပြောပါတယ်ဒီညနေအတွက်သတင်းအချင်းချုပ်ကိုပြန်ကြည့်မယ်ဆိုရင်တောင်ကိုရီးယားနိုင်ငံအရှေ့ဖက်ကန်ယိုရန်ပင်လယ်ပြင်တဲ့ကိုမြောက်ကိုရီးယားဘက်ကတာတိုပစ်ရော့ကက်ဒုံးကျည်တွေဒီကနေ့ဂျာရာပရီနေမှာပြစ်လုခဲ့တယ်လို့တောင်ကိုရီးယားဘက်ကဆွဆွဲပြောဆိုလိုက်ပြီးစစ်တပ်တွေကလည်းတက်လန့်ထားလိုက်ပါတယ်မြောက်ကိုရီးယားရဲ့နျူကလ িয়ার လက်နက်ထုတ်လုပ်ဖို့မစင်မချင်းကြိုးပမ်းချက်တွေဆွန့်လွှတ်သွားအောင်မြောက်ကိုရီးယားတိုင်းသူပြည်သားတွေရဲ့လွတ်လပ်မှုနဲ့လူ့အခွင့်အရေးအပေါ်ချုပ်ချယ်ကန့်သတ်ထားတဲ့အာဏာရှင်အုပ်ချုပ်ရေးအဆုံးသတ်သွားအောင်တကမ္ဘာလုံးနဲ့ဆက်လက်ပူးပေါင်းဆောင်ရွက်သွားမယ်လို့တောင်ကိုရီးယားသမ္မတပကွန်ဟေကပြောပါရယ် Republican Party ရဲ့နောက်ဆုံးကျန်နေတဲ့သမ္မတလောင်းအဖြစ်ရှင်းပြနေသူလျောက်ဟာဒီနေ့ဂျာရာပရီနေမှာမီချီဂန်ပြည်နယ်မှာစကားစစ်ထုတ်ပွဲကျင်းပပါလိမ့်မယ်ပါတီရင်းသမ္မတလောင်းရွေးချယ်ပွဲတွေမှာပြည်내အတော်များများအသာစီရနေသူဘီလီယနာတထေးကြီးဒေါ်နယ်ထရမ့်အနေနဲ့အောင်မြင်မှုအရှိန်ဆက်ရနေပေမဲ့လို့သူ့ရဲ့မဲဆွယ်စည်းရုံးမှုတွေကိုရပ်သွားအောင်လုပ်တဲ့ကြိုးစားမှုအသစ်တစ်ခုကိုရင်ဆိုင်လာနေရပါတယ် IS အစိုးရအဖွဲ့ကိုတာစီရင်းနဲ့ဆီးရီးယားလူထုကိုအကူအညီပေးရင်သမ္မတအိုဘားမားအစိုးရအနေနဲ့ပို့ပြီးလှုပ်ဆောင်အောင်ဖိအားပေးဖို့ရည်ရွယ်တဲ့ဆုံးဖြတ်ချက်တစ်ခုကို American Congress လွှတ်တော်ကော်မတီတစ်ခုကချမှတ်လိုက်ပါတယ်အောက်လွှတ်တော်နိုင်ငံခြားရေးရာကော်မတီရဲ့ပထမဆုံးဖြတ်ချက်ကနိုင်ငံတကာရာဇဝတ်တရားခုံရုံးတစ်ခုဖွဲ့စည်းရေးထောက်ခံမှုသမ္မတဘရက်အိုဘားမားအနေနဲ့ကုလသမဂ္ဂဆိုင်ရာ American သံအမတ်ကိုညွှန်ကြားပါလို့တောင်းဆိုထားပါတယ်ဆီးရီးယားမှာဆေးရာဇဝတ်မှုတွေလူသားထုအပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေအတွက်အပြစ်ရှိသူဘယ်သူကိုမှဆိုဒီနိုင်ငံတကာရာဇဝတ်တရားခုံရုံးမှာတင်ပြီးတော့စစ်ဆေးအရေးယူဖို့ဖြစ်ပါတယ်မြန်မာနိုင်ငံဟာဒီမိုကရေစီစနစ်ကူပြောင်းရေးလုပ်ငန်းတွေကိုအထင်ကြီးစရာကောင်းအောင်ကူပြောင်းလှုပ်ဆောင်နေပေမဲ့လို့လူသားချင်းစာနာမှုအကူအညီတွေလိုအပ်နေသူတွေအတွက်စိုးရိမ်ကြရရှိနေတယ်လို့မြန်မာနိုင်ငံကနေပြန်လည်ရောက်ရှိလာတဲ့ကုလသမဂ္ဂအရေးပေါ်ကူညီကယ်ဆယ်ရေးညှိနှိုင်းရေးမှူးဂျွန်ဂင်းစ်ကပြောပါရယ်အထူးသဖြင့်နေရဆွန့်ခွာပြောင်းရွှေ့နေရသူတွေနဲ့လူနည်းစုမွတ်စလင်စုတွေအပေါ်စိုးရိမ်မှုတွေရှိနေတယ်လို့လည်းသူကဆက်ပြောပါရယ်မြန်မာနိုင်ငံမှာနိုင်ငံရေးအုပ်ချုပ်ရေးဒီမိုကရေစီအရေးနဲ့ပတ်သက်လို့တိုးတက်မှုတွေထင်သာမြင်သာတွေ့ရပြီးဒါတွေဟာပြည်သူလူထုအတွက်သိတာတဲ့စီးပွားရေးအခွင့်အလမ်းကောင်းတွေကိုလွန်ပင့်သွားစေတယ်လို့မြန်မာနိုင်ငံကို February 22ရက်ကနေ25ရက်နေ့ထိတွားရောက်ခဲ့တဲ့ John King ကနယူးယောက်မြို့မှာသတင်းမီဒီယာတွေကိုပြောဆိုသွားတာပါရွေးကောက်ပွဲအနိုင်ရအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကဦးဆောင်ဖွဲ့စည်းမဲ့အစိုးရလက်ထက်ကြရင်တိုင်းနယ်ပြည်နယ်ဝန်ကြီးချုပ်ဆက်လက်နေရအတွက် NLD ပါတီရဲ့ရွေးကောက်ခံကိုစလဲရီကိုပဲခန့်အပ်သွားမယ်လို့ NLD ဘဟုအလုပ်အမှုဆောင်ဦးဝင်းထိန်ကပြောပါရယ်ဒါပေမဲ့လို့တိုင်းရင်းသားရဲရဝန်ကြီးနေရာတွေနဲ့တခြားအုပ်ချုပ်ရေးနေရာတွေအတွက်သက်ဆိုင်ရာတိုင်းရင်းသားပါတီတွေနဲ့အတူလက်တွဲလှုပ်ဆောင်သွားမယ်လို့ဆိုပါရယ်ရခိုင်ပြည်နယ်မှာအများစုအနိုင်ရထားတဲ့ရခိုင်အမျိုးသားပါတီကတော့ရခိုင်ဝန်ကြီးချုပ်အဖြစ်တာဝန်ရတဲ့နယ်လို့ပြောဆိုထားပြီးပြည်နယ်အစိုးရကိုဦးဆောင်ဖွဲ့စည်းခွင့်မရရင်ဘယ်ရာထူးကိုမှမယူပဲအတိုက်ခံပါတီအဖြစ်ရည်တည်သွားမယ်လို့တုံ့ပြန်လိုက်ပါရယ်ဒီကနေ့ညနေအတွက် VOA TV သတင်းလောအစီအစဉ်ကတော့ဒီလောက်ပါပဲရှင်ကျမတို့ VOA TV စီစဉ်တွေကိုနေ့စဉ်ည9:00 NaNi တိုင်းမှာအစီအစဉ်တစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်နေ့အစီအစဉ်တစ်မပြောင်းခင်ထိအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ် VOA TV သတင်းလောအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်အားလုံးရှင်လန်းချမ်းမြေပါစေရှင်